DVB Debate Dunia Bayi Season ni cuci barai. Nama ni ni mah siwa ilongan sini, kanganah belu sim leh suri kau ni betul biro. Jangan suri ni apa barai. Gu suri ni debate suri buat kulongu. Cungu mula kadun ye suri ni kadun siapa ni? Bisa biji barai. Kadun siapa? Aduh bawa ni apa barai? Tong sen suri suka kah? Muda pelajar tu mian ye suri. Hau tu lah muka yang hari ni. Aduh, tu lah ni ni. Doang sen suri suka terlapis je cima. Time ni siwa ye ni bu. Kena sangai kan orang pain sain hari. Siwa ye longan sini si bojo dia tu. Siwa ye payso muka ni bu. Payshau tu lo bigger. Jenuh ah siwa ye payso muka. Tu lo pain sain ni bisi ya. Tiap mui bisi lo pisi ni hari bu. Tiap mui ang muda ye yang leh tu mian ye surau ni lo bigger. Lo bigger bida tau mat. Ni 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 mat. Di kroni ni ko. Cara siwa ye longan sini bu. Bawa mu. Nau ni ni solusi. Tuh aku, memang di dia aku bawa lau, bawa lu apa? Di Longan sini, alu, jenaru, di ni ni Longan sini mah, cina ini beka bawa labu tu, jenaru, semua Longan ini Longan ni, mulai siapa? Uma di Wabaya, cawan segi satu, jenaru ada ni ni belau, jenaru sosial ni mampir. Global Witness kapi oma, mana kah dia aku jenaru, jauh dua hari cawan segi, tunggu di beliannya. ไอ้ภาษาไอ้ภาษาเนี่ยยังไงด้วยต้องไล่นะไอ้ภาษาเนี่ยกูจะรู้ยังไงยังไงกูเส้นไหนของจะรู้มันรู้ไหนมึงล่ะไอ้รู้ท้องงานนี่บิ๊กมันเส้นทางเป็นเนี่ยตาดูนี่มาโอ้กองใจเส้นเนี่ยเสบิลลูนี่บุรุษมันเต้นเท้าบ่เนี่ยอะคุณจะรู้เส้นทางนี่ได้จะรู้อะคุณเลสิสิวายยาบิโอลุเชนอุดัยเส้นปฐมมันนี่แท้จะรู้ว่านี่จังเนี่ยมีอุดัยเปลี่ยนเลยเต็มยาอีจังกองนาฬิกาสิ่งลูกมีอุดัยเปลี่ยนเลยเต็มยาอีโมเป็นมีอุดั
ဆိုတော့ပူပေါင်းလို့လှုပ်ဆောင်မဲ့လူတွေဟာဒီညဉ့်ညဉ့်နဲ့ပတ်သက်ပြီးတော့တက်ကြွစွာပါဝင်လှုပ်ဆောင်မဲ့လုပ်ငန်းရှင်တွေပဲကိုဦးလှည့်စီခြင်းနဲ့နောက်ပြီးတော့ဒီခရိုနီတိုင်းနဲ့လုပ်နေတဲ့ကိစ္စတွေကိုကျွန်တော်ဇလံဖြတ်စီခြင်းခရိုနီနဲ့ဇလံဖြတ်လို့ရပါမလားစီးပွားရေးကကျွန်တော်90ခန်းရောင်တော့သူတို့ကကင်နာတာကျွန်တော်ဇလံဖြတ်ရင်မရှိတော့ဘူးကိုရုံးကတော့လက်သိထူးပေါ့
ပစ္စည်းလာခဲ့တဲ့စီးပွားရေးရောလူမှုရေးရောအဲ့ဒီမူဝါဒတွေအားလုံးကိုပြင်ဖို့ဆိုတာတော့အချိန်ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့ခရိုနီတွေကတော့ဒါသူတို့မှငွေချင်းအင်အားကြောင့်ကျွန်တော်တို့ခရိုနီတော့ပြောတယ်အဲ့ဒီလူတွေမှာပါတယ်ဒီထဲမှာပါတယ်လူအများစုကကျွန်တော်တို့တစ်ချိန်လုံးကတည်ရောင်းခဲ့တဲ့လူတွေပါပါတယ်အဲ့တော့အဲ့ငါဒက်ဖက်စ်လုံးနေတော့ဒက်ဖက်စ်မလုပ်ပါဘူး โซ่จนเราสรุปแล้วก็ตรุ่ยเองอ่ะก็เลยยึดจีบาเลยโอเคอุ้มมาสู่จะบาสู่จนเราติ้งตองกูแม้โหรงอ่ะโรงงานตะคู่อ่ะอสู่อ่ะก็ป่วยเล่นเปลี่ยนตาซาเนี่ยอารมณ์ก็ရှင်ပြိုင်ขอได้คํามาติ้ง900หยกไปจ๋าไปแล้วจันเนี่ยติ้ง900ก็จนเราเนี่ยงวยผิดตัวไปปิดดุรุ่ยเนี่ยงวยผิดตัวไปดีงวยอ่ะจนเราตะเนี้ยဖြင့်ปิดดุรุ่ยตัวเนี่ยจีบัวชันตาโหต้องเส้นได้มาเลยเออ ครูนีเนี่ยชีวายลงงานนี่ไม่รู้ผู้เปล่าหรอกครูนีลงนี้ลงงานนี่โหจรพวกชัดๆผู้เปล่าเนาะตรุตรีกูเลยอคอนเนี่ยอคอนก้าวเนี่ยปัดตะติกิษาตะแกก็อเมริกันနိုင်ငံရဲ့ชีวายတခုလုံးမှာတို့ရက်တည်နိုင်တာအခွန်စနစ်ကောင်းလို့ဖြစ်ပါတယ်အခုဒီမှာပါတဲ့လူတော်တော်များများဟာကျွန်တော်တို့ပြီးခဲ့တဲ့နှစ်စီးရင်မှာအခွန်ရှောင်ထားတဲ့လူတော်တော်များများပါပါတယ်နောက်တစ်ခုက SME တွေကတကယ်ကဗမာပြည်မှာအများဆုံးလုပ်ငန်းပဲ ဒါပေမဲ့သူတို့ကိုပံ့ပိုးမဲ့ပံ့တစ်ခုမှမရှိဘူးဒီပံနေအားလုံးကလည်းဘသူတွေလက်ထဲမှာလဲကျွန်တော်တို့စီးပွားရေးဖွံ့ဖြိုးဆိုတော့ SME တွေကစပြီးခြေခံမယ်နောက်သူတို့တွေတွေလည်းအခွန်ရှောင်တာတွေဘာတွေကိစ္စတွေကျွန်တော်ပြင်ထန်စီစီရမယ်ဒါလေးနော်အဲ့တော့ကျွန်မပြောသလိုဆိုလို့ရှိရင်တိုင်းပြည်ငြိမ်းချမ်းရေးအတွက်တကူတကကြီးစီးပွားရေးလုပ်ငန်းရှင်တွေလုပ်ဆရာမလို့အခွန်များများဆောင်ပြီးတော့ တိုင်းမျိုးရမုံငွေရအောင်လုပ်ပြီးတော့ကျမတို့ဒီညဉ့်ညဉ့်ရမုံငွေပဲ၃၃ဒီလမ်းရမုံငွေပဲဘာပဲ၃၃၃လို့ရတယ်ဒါပေမဲ့အဲ့ဒီပိုင်းမှာလဲတပိုင်းရှိတဲ့ဟာကကစီးပွားရေးလုပ်ငန်းရှင်တွေပဲကျမတို့ကပြောမနေပဲနဲ့ဒီအစိုးရဘက်အပိုင်းနေနဲ့လဲကျမတို့ကအများကြီးဟိုပြုမြင်မှုလိုပါတယ်လိုပါတယ်အခုကျမတို့ရဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကဒီညဉ့်ညဉ့်ရဲ့အတွ
ซีวายวินจิมาโซนั้นแหละตะจ้วนတော့သူဖြစ်ဖို့လိုပါတယ်အဲ့တော့သူကမတက်ကြွန်းလို့ဆိုတယ်သူတက်မတက်ကြွန်းလို့မဆိုလိုပါဘူးသူတက်ကြွန်းတဲ့ဟာနဲ့ကျမတို့တကယ်ซีวายလုပ်ငန်းရှင်လောကနဲ့လွဲနေတာနဲ့ရှိပါဘူးခုနအင်ကယ်ပြောသလိုပဲပြီးခဲ့တဲ့အစိုးရနဲ့အခုအစိုးရနဲ့ဆိုတော့တက်မှုနှုံးကိုရှင်ချင်းအရင်နှေးပါတယ်နှေးတဲ့နေရာမှာဘာပို့နှေးလဲဆိုတော့ကျမတို့ซีวายလုပ်ငန်းနေဖော်မ
ဆက်မှုအစ်စ်တွေမဟုတ်ပါဘူးဒါတွေကိုအစိုးရပေါ်လစီကနေထိထိရောက်ရောက်ရေးပို့ယူဖို့လဲလိုပါတယ်ဒီလိုမျိုးစီးပွားရေးလုပ်ငန်းတွေသူကလည်းသူပံ့ပိုးပြီးတော့ကုညီသွားမယ်ဆိုလို့ရှိရင်ခုနအခွန်ဆိုတာလည်းဖြစ်လာပါလိမ့်မယ်လုပ်ငန်းဒီခရိုနီ 95%ကဥတီမှာပြောထားတယ်စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့တဘွားစာပဲမကြည့်ပဲနဲ့ဒီတိုင်းပြည်လူတို့ရဲ့အနာဂတ်နဲ့မျက်နှာကိုကြည့်ပြီးတော့သူတို့ရဲ့ပိုင်ဆိုင်မှုတွေအတုံးချပါဆိုပြီးတော့သူတို့တိုက်တွန်းထားတာရှိတယ်အဲ့တော့အခုစီးပွားရေးလုပ်ငန်းရှင်တွေကဒါတဘွားစာပဲကြည့်နေတဲ့ပုံစံလို့ပေါက်နေပါတော့နော် အဲ့ဒီလိုအများစုကဖြစ်နေပါတယ်လို့တော့ကျွန်မထင်ပါတယ်ဖိုးဖွားလက်ထက်ကလုတ်ခဲတဲ့ဟာကသားစဉ်မြေဆက်ကပါအရေးနေအောင်ခံစားရတယ်ဆိုတာကိုတဖြည်းဖြည်းနဲ့သိလိုက်ရင်တော့ကောင်းလိမ့်မယ်သားသမီးလက်ထက်မှာအဲ့ဒါကြောင့်မို့ပညာရေးလည်းအရေးကြီးတယ်ဆိုတာကအဖိုးဖွားလက်ထက်ကမနာလေခင်အဖေမေထက်မှာနားလေရင်တော့ကောင်းတယ်မနာလေရင်လေအမျိုးမြင့်အခြေရောက်လာတဲ့ခါကျတော့တခုရှိတာက သူတို့ရဲ့ပညာရေးသားမြင့်တင်သူတို့အကြောင်းကောင်းစားလက်ထားနိုင်တယ်เนาะတကယ်ချင်းဟိုခုနကပြောမျိုးနိုင်ငံတကာတကယ်ချင်းနေနေလဲသူတို့ပေါင်းနိုင်တယ်သွားနိုင်နိုင်နိုင်တဲ့ခါကျမှာကျမကတော့ရိုင်းရိုင်းပြောရင်ရှက်တက်လာပါစေလို့တော့ဆုတောင်းတယ်ဘာဖြစ်လဲဆိုတဲ့ခါကျတော့သူတို့ကတနည်းကြံခေါင်းဆောင်ဖြစ်လာမယ်လူတွေပို့ဆိုတာကငွေလဲရှိတယ်ပါဝါလဲရှိတယ်သူတို့အတွက်အကုန်လုံးလုပ်ပိုင်ခွင့်ရှ
kuna kujin sa dia ni mesum pihai bu solution. Tuh lu leteh, eri bawa iya udah mau, oh, ajuh apa neo me, kuket. So cuma, alam yo pihai mau soi ina. So lu kaca lu cuma tenar bo, no, cuma lu kuna si bawa iri nyanyi iri. Tapi kalau pihai ni doanya ni, lu ni eri apa nyanyi? Eri cuma kalau kaca ni cuma tuh lu tadi milih, canggung kau ni tan, cuma cai deh. Baru lu so lu tuh lu eri apa mau tu lu, dia nyatain lu, degi apa tu mian, degi leadership so lu, di kujin sa dia ni, no, aku lu dek aku mian ni. Kau nong susu juga mah, awam ni hau, pemain mawa mesurat, pepe ni, cemaru tai, cemaru kepala mah, pelan ni deh, lu cemaru usah deh. Aduh macam, cemaru mualin deh, tu lu ye mila terlalu suino, nenek wake up kau bono, nenek ni apa ini baru. Cemaru tu cemaru lom ni nama mahu dah no, tapi leh surat kerja tengah ni jemaah ni, hoi ngam lom kaya ni jen surat nang dah dia ni tengah macam cemaru cakap deh, sih sih biar macam solusi. Aduh macam lom kuna biar tu lom biar, angkau ni lom biar tu lom biar, oh cemaru lom si asih dah, lom apa ni? Tengah ni tu dua macam ti, koko koti deh, aje ni lom si macam. Nang nama ni asih. ตลาดเมื่อสุดเลยมาเช็คปีท่าด้วยบ้างเลยไอ้เราเงี้ยยังมึงเงี้ยเลยที่เอาเด็กต้องสมมุติเขาอย่างเนาะราคาแบบยาสุดเลยมาเช็คเลยจังหวะด้วยบ้างเลยอะไรเนี่ยปัจจัยเดียวจังหวะเนี่ยลิซี่เอาต้องอุดมสุดเลยเนี่ยทราบอยู่แบบมีจังหวะเลยไอ้เราเงี้ยยังมึงเงี้ยคุณรู้เลยอันนี้สวัสดีเนี่ยทราบอยู่ชาบิดาชาวเจ้าตัวมาครับเนาะชาวเจ้าตัวมางานดังตัวทราบอยู่ต้องมาเนาะไอ้เราไอ้ชาวเจ้าตัวมางานดังเด็กแค่นั้นที่ที่เราต้องไหนมุสลิม เป็นลูกศิษย์มันนี่นะตัวตรงเดิมยานี่เป็นลูกศิษย์มันขังเว้ยมาเลยสุดเลยกิจการเนี่ยประเด็นอาจารย์เนี่ยพี่ว่ามันเนี่ยเจ้าตัวละปุ๊บอุมาคุณจันโรเป็นลุงยิ่งละกันดูที่อาจารย์เลยข้างในนี่จีเจลูบีโร่ที่ยาวยาวมุชิเร่กิจการเนี่ยจันโรนี่เนี่ยช่างมันจริงๆแต่ในปีเนี่ยสลิงกุบะเนี่ยเป็นต้องสุนุยามะจ้องยาอย่างเนาะลุมิโอยาเนียดิตาอย่างไอ้เราแต่ในปีเนี่ยสลิงกุสุดเลยลิซันเนี่ย นักขุจันโรชุดนี้สนั่นเดียวไอ้เทมมาคุยถ้าได้จ้องยาคนทุกชิ้นไอ้เราคุยดีมาปัจจุบันเราจีเจบอกว่าดีมาจะส่งที่พี่น้องสู้สาโจ้ด้วยแล้วมาจีทัวร์จะไม่บ้านยาหรือเปล่าคุณแล้วมันมันชุ่มชุ่มหรอบ้ามันมันพี่มันส่งไปเนี่ยที่เราลุยคอพี่เราที่มาสร้างไว้ตัวไว้ในเจ็บบ้าพี่เราที่เราอยากบ้าจุ๊บชิบ้าจุ๊บชิบอ่ะเดี๋ยวไปรู้แล้วรู้ว่ามาการอ่ะผมมาจ้องยาจะคุยกูจ้องยาจะคุยแต่ในปีนี้สลิงกูรู้ว่ายูซ่าเลยมันยังนิด
ဒီလုပ်ငန်းရှင်တွေအားလုံးကျွန်တော်တို့ဒီညဉ့်ညံရေးလုပ်ငန်းစဉ်တွေအဲ့ဒါမျိုးဖြစ်မှာဆိုဆိုရင်အိမ်နာဆိုတော့ခါကြတော့ကျွန်မထင်တာပေါ့နော်ကျွန်မငါလာကြရင်ကြောင်တစ်နှစ်ကြာရင်ကြာမယ်ကိစ္စမရှိဘူးအရေးကြီးတာကမျိုးသားစဉ်ဆွေးနွေးပွဲတွေကျွန်တော်မျှော်လင့်တယ်အဲ့တော့မျိုးသားစဉ်ဆွေးနွေးပွဲဆိုတာက
CSO ni ni luru cikan ni. Ani luru ni ni di mana telah bisen tobi, no? Di semua ada tamu orang baru, kaya tu suri ni di mana? So, anggaya lor si elu bius si wede melupu ni langan ni melupu. Nak kongjam ni ada. Kongjam ni ada ni langan ni melupu. Nah, pi dah lagi ni luar mai hari ni aisy. Ame cari pun mah, mana ni jono lu pelu ni langan jono lu yau ke? Ame si wai ni pada bius, si wai longan sih, tercuh ya tangan cara. Di lu ni ni pelu ni langan mewu, si wai longan sih ni, ma pay pun no. Terus le, pawai jene. Ame terus aku ni lama bihau. Dah jom lu terus ma pawai ni ni aku ni lama mesti wau sebiji, beram mesti. Cuma ni ya, bono. Kuna, engkau pertama sah juga itu lo, bono. Siwa ini langgan sih ni kroni dia di ni yang mengoyong palu bara teze jenis mete uso. Cuma siwa ini langgan sih baga. Cuma lu senam esolo sih. Cuma lu langgan sih ni sura. Takut lu lalai de cina ma. Jom ni sura. Cuma lu ni enti de. Jom ni sura. Mujer jom ni lepik jenis pime. Deca side effect bono. Deca di bawang je jom ni lepik kau pime. Deca ni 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 yang mengoyong palu biobiro di ni langgan ma. Dulu sata biobiro kongwan ha. Kalau lepik pasi de sura. Bahama mesiu. Bahama mesiu benen langgan sih ni ada. Yang mengutip bahasa ini, tema mahupu. Nampak apa siwa ini langgan sini, pawai jenis, pawai jenis ini cuma cuma jora. Langgan itu ku, cuma account he boleh kamera. Soal di belakang account he perlu mian bahu, cuma soal langgan sini di belakang account he perlu mian bahu. Anu apa buah milo mian bahu, buah milo mian macam mana? Menu yang mengutip yang aru aru dihau, aru aru account he perlu mesu. Adi hal le perlu mian macam ni mahu. Nampak mana langgan ini ni agan ni mah. Outside ground yang dah voice dia, pernah ku balas surau le, arau le sesa. เต็มมาเลยโอเคป่ะเสียเบี้ยวเลยยามมือวิ่งกี่สาวเนาะจันโอ้นั่นเช็คเบี้ยวรู้ป่ะเลยที่เช็คการ์โรอุดมสิ่งทุกอะไรเช็คการ์เลยในงานนั้นก็ทักปังกุญยีเลยยามมือมือยาสีเก็บป่ะเลยดีไปงูโรจันโอ้ก็ไม่ติดรูมือเบี้ยวมาแต่เมื่อจันโอ้รู้ที่เบี้ยเอเนอร์ดีพวกยาสัวพวกบีเดชยาสายยาสีเดียงูจีเดียร์โรจันโอ้ดีดีจะจัดคู่เบี้ยวในนั้นการ์โรรวยดงซ่ามาเลือกทางการ์โรมังกามาเลยดาวโรจันโอ้ดีจะเบี้ยวในมาเลย Forest law enforcement, governance and trade sura, usau EU ani biro, US dollar, leader sama ngadan tau pamar. Kode sih noa soye no, dinguya suat huni tanau be yau si tua biro, jenolu bama mesti apa? Aguro, bangsa suji biro, change sura haga, tegalle dua ikang deh, sila babi. Eri nguji gu, tungsu bu dua. Entering task force itu, jahbiak lengan apa apa barai, jahbiak lengan apa mah, jenaruh tersaya wujud tanap cede monrek pono, tapi bawa wujud huron ada dua wujud tanap, pukul mian, tersaya nyujai mudi dia nyujai mudi barai, now private setup cede, jenaruh mianaingan pelengan si mian asingale barai, now CSU sura lumbu bawa wujud apa ni, terus le barai, eri tunggueka siaw siaw ni biro. Subang hari, apa yang ni biro? Eri budget ku, tunggui ku, jenaruh budget meeting lo biro, adi jat tunggu apa ni? Seluruh agama di ngujiri di, jenaruh di semua letema, tegak jenaruh apa apa sih di le, pare private sector le pare, di bokuria uzi usah biro atau usah ni le esrau, jenaruh message pilih na. Okay ba, atau jadi ni mah jenaruh tadi awal mah tapi jauh dari sini ni ba me, di bagan ni biro, ni ni mah siapa yang longan sini, kalau power ni le sura, kau ni ni pada biro, lo tarik. Informal process ดีมากๆในงานนี้สิว่าอีกสักอย่างหนึ่งสินอะไรกันมาฟอร์มัลลูกคนเดียวเตรียมเงินลูกทุนนู่นนี่นั่นสินอะไรไม่เอาอินฟอร์มัลโปรเซสเมนชีดีมากๆจนเราสูญนี่นี่เราออกมาคัดเลือกใจตัวเราไม่ใช่อินฟอร์มัลมาจูบีสูญนี่ทารีจูนี่ทารีไอ้ตัวบริจุยอะไรจมูกสีสันอะไรสินอ่ะจมูกสีสันเต็มไปหมดนะบ้าบินในงานนี้ลักษณะตัวว่าอินฟอร์มัลฮะอินฟอร์มัลลูกคนเดียวลดตัวบ่เนาะซีลูกลดตัวบ่ เลือกสองเจ็ดเดียวยี่จีนเนี่ยด้วยอะไรเดี๋ยวได้เลยดีได้เลยดีมีด้านเส้นส่วนนู้นเลยมาลดลงมาตัวเดียวดีได้เลยมาลดลงมาเอาไปส่วนนู้นก็เนาะยามเมื่อเราจะนั่นเราเทนเนอร์ลีโอที่จะเราไปดูไปเดี๋ยวไปดูลงงานเช่นนี้จะไปส่วนนู้นก็เลยสุราโรมันดีกว่าเลยทำให้เลยดีอาจีมุกเลือกทางการนั้นมาเราสิว่าลงงานเช่นส่วนนู้นเราจะสู้เพื่อส่วนนู้นแต่ตัดลงมาเปล่าอีกเรื่องทุกอย่างเป็นวุฒิเนี่ยเลยบาลูลาเลสเวบมุดีไปทุกเรื่องทุกการนั
ဒီလေလက်ပြီးတိဆောက်နေရမှာသူ့နေရာသူတို့ကကိုရင်ထောက်ပံ့သွားရမှာထိဝင်သွားရမှာငင်းကြရေးကိုအထောက်အကူပြုသောစီးပွားရေးဆိုတဲ့သဘောကဒီပရိပခဖြစ်တဲ့ဒေတာထဲမှာရှိတဲ့ယင်းနေမြုံနံမှုတွေစီးပွားရေးလုပ်ငန်းမှုတွေဟာဒီ response of a business ဆိုပြောတဲ့အတာဝန်ယူမှုတာဝန်ခံမှုရှိတဲ့ယင်းနေမြုံနံမှုတွေဖြစ်ဖို့လိုတယ်ပွင့်လင်းမြင့်တာမှုရှိတယ်ပွင့်လင်းယင်းနေမြုံနံမှုတွေဖြစ်ဖို့လိုတယ်အ
ရင်းနှီးမြှုပ်နှံမျိုးဖြစ်ဖို့လိုတယ်ပေါ့နော်အဲပြီးတော့လူလူကိုလည်းအကျိုးပြုတဲ့ရင်းနှီးမြှုပ်နှံမျိုးဖြစ်ဖို့လိုတယ်ဆိုတော့အနေထားနဲ့သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကငြိမ်းချမ်းရေးကိုအထောက်အကူပြုတဲ့အဲစီးပွားလုံးမျိုးဖြစ်လာနိုင်ပါတယ်အစိုးရကပုံစံတစ်ခုဖော်ပေးဖို့လိုတယ်ပေါ့ဆိုလိုတာကဗျာဟိုအရင်အစိုးရလိုမျိုးအရင်အစိုးရလက်ထက်လိုမျိုးလက်တိတ်ထိုးပြီးလှူတာပဲဖြစ်ဖြစ်တက္ကသိုလ်ဖွင့်ပွဲမှာပဲဖြစ်ဖြစ်ကျန်တဲ့လူမှုဖွံ့ဖြိုးရေးမှာပဲဖြစ်ဖြစ်ဒီတိုင်းအလှငွေလာပေးပြီးဂုဏ်ပြုလက်မှတ်ယူထားတဲ့စာရင်မင်းတို့ငွေမင်းတို့စီမင်းတို့တွေဘယ်လောက်လူတင်တယ်ဒီမှာဘတ်ဂျက်ဘယ်လောက်လိုတယ်ဒီငွေတွေငါတို့ဘလို့အသုံးချမယ်ဆိုတော့လမ်းကြောင်းတစ်ခုကိုဖော်ပေးမယ်ဆိုရင်တော့အဲ့ဒီမှာပါခြင်းတဲ့လူတွေလည်းပါလို့ရတယ်အဲရှောင်ထွက်မဲ့လူတွေကိုလည်းကျွန်တော်တို့ကတတိထားစရာဖြစ်လာမယ်ပေါ့နော်